ပရိသတ်ကြီးတို့အားလုံးပဲမင်္ဂလာပါကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ website ထဲမှာကိုယ့်ရဲ့ product ကိုဈေးနှုန်းတွေပစ္စည်းအရေးအတွက်တွေကိုဘယ်လိုမျိုးကြော်ညာရမလဲဆိုတာကိုပြောပြပါမယ်ပထမဆုံးအချဲဝင်မှာပြီးရတဲ့ store ကိုသွားပါပြီးရင်တော့ product service ဆိုတာကိုနှိပ်ပါ add product service ဆိုတာကိုနှိပ်ပါပထမဆုံးကျွန်တော်တို့ product ရဲ့ပုံစံကိုရွေးပါမယ် product တိုင်းမှာဆိုရင် physical service ဆိုတာရှိပါတယ်တခုကိုရွေးချယ်လိုက်ပါ product condition မှာဆိုရင်တော့ကိုယ့်ရဲ့ထုတ်ကုန်အသစ်လားစက္ကန့်လားဆိုတာရွေးပေးပါတိုက်တယ်မှာဆိုရင်ထုတ်ကုန်နာမည်ရေးပေးပါ description မှာဆိုရင်ကိုယ့်ထုတ်ကုန်ရဲ့ပုံအကြောင်းအရာကိုထည့်ပေးရပါမယ်ကကြူရစီမှာဒေါ်လာလားမြန်မာငွေလားကြိုက်တာရွေးပေးပါပြီးရင်တော့ဈေးနှုန်းကိုထည့်ပေးပါပြီးရင်ရရှိနိုင်တဲ့ပစ္စည်းအရေးအတွက်ကိုလည်းထည့်ပေးနိုင်ပါတယ်Lights are shining bright in the morning light. Oh, we got that feeling. Hearts are healing. ပြီးရတဲ့ website တွေဝင်ကြည့်ပါမယ်ဟုတ်ကဲ့ပါဒီနေ့အကြောင်းအရာလေးကိုတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ